တမန်တော်ခနစ်ရောက်လာတော့ဟိုတနေ့ကကျွန်တော်96နည်းနည်းပြောရမယ်နော်ခနစ်တတိပံအကြောင်းကိုပဲပေါ့နော်အများကြီးမပြောဘူးဒီအဲသူအပြန်အကြောင်းပြောတာနဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့နဲ့တတိပံကတော့သူလဲဆိုရင်စပွဲမှာလှုပ်ကျွေးတော့သူနော်စပွဲမှာလှုပ်ကျွေးတော်သူကသူကတမန်တော်တွေတတ်မှတ်တဲ့အရေးချင်းရှိတယ်ဝိညာဉ်တော်နဲ့ပြည့်တော်သူခမင်းချက်ကောင်းတော်သူလို့မရွေးဘူးเนาะဟင်းကောင်းချက်တတ်တော်သူဆိုတဲ့အရေးချင်းကိုသူတို့အဲ့လိုမတတ်မှတ်တာပေါ့ဒါဟေလင်နဲ့အမျိုးမဟုတ်ဆုံးမတွေကငါတို့လှုပ်ကျွေးတဲ့ခါမှာငါတို့ရဲ့မရဘူးတဲ့မလှုပ်ကျွေးဘူးတဲ့ဆိုတော့သူတို့ကိုလှုပ်ကျွေးဖို့တကယ်ပဲမာစတာရှက်တွေခေါ်ပြီးတော့မခံဘူးเนาะဘယ်လိုရေးချင်းလဲဆိုတော့ဝိညာဉ်တော်နဲ့၎င်းပညာနဲ့၎င်းအသရေရှိတော်လူเนาะသူတပားကိုစပွဲမှာလှုပ်ကျွေးမှာတရားထွက်ဟောမဲ့သူမဟုတ်ဘူးဒါဆိုရင်ဖရာရဲ့နိုင်ငံတော်အထက်မှာစပွဲမှာပဲလှုပ်ကျွေးကျွေးအရှိမတရားပဲဟောဟောအဓိကလိုအပ်တာကဝိညာဉ်တော်ပြည့်ခြင်းဖြစ်တယ်။နော်။ပညာဘုရားကိုတည်ကျွမ်းခြင်းပညာ။ဘင်းဂုံတရေဆိုတာကခရစ်တော်ရဲ့ဂုံတရေကိုနေရာပေးဝန်ခံတော်သူ။အဲ့ဒါအရေးကြီးဆုံးဖြစ်တယ်နော်။အဲ့တော့တမန်တော်တွေကလည်းမင်းတို့တော့လှုပ်ကျွေးငါတို့တော့တဲ့တရားဟောခြင်းဆုတောင်းခြင်းအမှုကိုငါတို့ကလုပ်မယ်တဲ့နှုတ်ကပတ်တော်ဟောခြင်းဆုတောင်းခြင်းမှုအစရင်တမန်တော်တွေကတော့သူတို့ကတော့ဟိုတရားပဲဟောမယ်စံစာပဲတင်မယ်စုပဲတောင်းမယ်ပေါ့အဲအဲ့လိုသဘောပြောတာလားမဟုတ်ဘူးနော်တမန်တော်တွေကိုယ်တိုင်အဲမှာလဲဝိညာဉ်တော်ပြည့်တယ်အာပညာဆိုရဲဖျောက်တိကျွမ်းခြင်းပညာရှိတယ်ပြီးရင်အသရေဆိုရဲခရစ်တော်ရဲ့ဂုဏ်သရေပဲသူတို့နေရာပေးဝန်ခံတမန်တော်တွေကြည့်လေတမန်တော်တွေကိုယ်တိုင်တရားကြီးပဲဟောတာမဟုတ်ဘူးဟိုတဲရှင်ချုပ်ရမယ့်အချိန်မှာတဲရှင်ချုပ်တာတရားမဟောတော့ဘူးအဲတချို့ကငါတို့ကနှုတ်ကပတ်တော်ဟောမယ်နော်ဆုတောင်းမယ်နော်မင်းတို့ကစပွဲမှာလှုပ်ကျွေးအဲသူကဟိုတဲရှင်ချုပ်ရတဲ့အချိန်ကျတော့ तू ကမဟုတ်လေငါတို့ကတရားပဲဟောတာလေအဲမရဘူးနော်ဒါတကယ်အသင်းတော်အသက်တာထဲမှာဘုရားသခင်နိုင်ငံတော်ထဲမှာစပွဲမှာပဲလှုပ်ကျွေးအရှိမတရားပဲဟောတကယ်ပဲဖရာရဲ့ဝိညာဉ်တော်ကလိုအပ်ရင်လိုအပ်တဲ့နေရာမှာစပွဲမှာလှုပ်ကျွေးတဲ့သူကထွက်တရားဟောနေတာနော်ယေဘုဟိတ်တွေရှိမှာပြီးတော့နှုတ်ကပတ်တော်ပဲဟောပြီးတော့စုပဲတောင်းတဲ့သူကလည်းပဲတဲရှင်ချော့မဲ့ချင်ကြောင့်လက်တွေ့ကြကြချုပ်တော့တာဒီအဲ့လိုမျိုးဟောဒါကြောင့်မလို့အသင်းတော်အသက်တာဘုရားသခင်နိုင်ငံတော်ထဲမှာကျွန်တော်တို့ဟာဟိုစပွဲမှာလှုပ်ကျွေးလို့အစစ်နိုင်သွားတာမှာမဟုတ်တာတရားဟောနေလို့အစစ်မြင်တာအဲ့လိုမဟုတ်ဘူးလေနော်စပွဲမှာလှုပ်ကျွေးခြင်းဟာလည်းပဲဝိညာဉ်တော်အဖြစ်စပွဲမှာလှုပ်ကျွေးခြင်းဟာလည်းပဲဘုရားကိုတည်ကျွမ်းခြင်းအဖြစ်စပွဲမှာလှုပ်ကျွေးခြင်းဟာလည်းပဲဘုရားရဲ့ဂုဏ်သရီအဖြစ်ဖြစ်တယ်အကြောင်းမလို့ဘယ်သူကမှအထင်သေးလို့မရဘူးအဲ့ဒီခေတ်မှာရှိတဲ့သူအဲ့တော့ဒါကြောင့်မလို့ဒီကနေ့စပွဲမှာလှုပ်ကျွေးတဲ့သူတွေဟာငါတို့ကကွာစပွဲမှာပဲလှုပ်ကျွေးတဲ့သူပဲငါတို့ကတော့မလိုပါဘူးနှုတ်ကပတ်တော်တွေမကျန်းစာတွေမလိုပါဘူးမဟုတ်ဘူးနော်အစကတည်းကအသင်းတော်ရဲ့အသက်တာဘုရားသခင်နိုင်ငံတော်ရဲ့အတွင်းမှာရှိတဲ့စပွဲမှာပဲလှုပ်ကျွေးကျွေးအရှိမှာပဲထွက်တရားဟောဟောအရောက်တိုင်းဟာဝိညာဉ်တော်နဲ့ပြည့်ပြီးတော့ဘုရားတည်ကျွမ်းခြင်းပညာနဲ့ခရစ်တော်ရဲ့ဂုဏ်သရီနဲ့ဒီဆုံးတယ်။ဒါကြောင့်ဘယ်သူမှအထင်သေးလို့မရဘူး။ဒါကြောင့်အသင်းတော်ဟာကြစ်လစ်တယ်ခိုင်ခန့်တယ်။နော်။အဲ့ဒီမှာနတ်ဆိုးစာရန်နေရာရစရာအကြောင်းမရှိဘူး။တစ်ချက်ကလေးတောင်လာမလိမ့်နဲ့။လိမ်လို့သူတို့ကရိုက်ခွဲပလိုက်တာအဲ့လိုတော့မဟုတ်ဘူး။လိမ်တဲ့သူပဲသူ့ဒုက္ခသူလာရှာတာနဲ့အတူတူဖြစ်သွားတယ်။ဆိုတော့ဘုရားကသူ့ရဲ့အသင်းတော်ကိုအဲ့လိုမျိုးခိုင်ခန့်စေချင်တာ။သူ့ရဲ့အသင်းတော်ကိုအဲ့ဒီလိုမျိုးသူ့ရဲ့ဘုန်းကိုတည်ဆောင်ဖို့အတွက်ဖရားကညည်ရတာဖြစ်တယ်ဒါကြောင့်မလို့အသင်းတော်အသက်တာရဲ့အဓိကဘဟုက
Crypto ye atte crypto ye winni ha ari the ma nia ya chin a ra ko won khan chin phit de a ro tati phan ga tu ho de ta ya 67 ma 30 ma tu ho pyo ywe tong swae do pinya ne winnyin no ko ma khan ma si nan ja ha tati phan ho pyo de pinya de ke ro သူတို့ က နောက် တန်း က လူ တွေ ဒါ ပေမဲ့ သူတို့ ပြော လိုက် တာ ဝိညာဉ် တော် နဲ့ ပြည့် ပြီး တော့ ပြော လိုက် တဲ့ အရာ ဟာ ယပ္ပရောဟိတ် တွေ ဇတု ကဲ တွေ ပါရိရှဲ တွေ မင်း အရာ ရှိ တွေ မခံ နိုင် ဘူး မခံ နိုင် ဘူး အကြောင်း သူတို့ ဘက် က ဘာ နဲ့ ပြန် တော့ ဆို မမှန် သော တက် တင် နဲ့ ပြန် တုံ့ ပြန် အာ ဒီ ကောင် တွေ ငါ တို့ ဒီ တိုင်း တုံ့ ပြန် လို့ မြောင် ငါ တို့ အကွက် စင် မှာ ပဲ ရ တော့ မယ် ဆို ပြီး တော့ အဲ့ လို မျိုး အကွက် ချ ပြီး တော့ မမှန် သက် တက် တွေ ခေါ် လာ ပြီး တော့ ဒီ ကောင် လုံ ကြံ ဇလန် ခင် တော့ တာ Lokjan Zalan Kimbi me tati pan mien na gu chi dai de akha ma re. Nghe sa nga. Lotto nai thang le si do du apang lo di tati pan gu se zi chi shu lien. Tu yi mien na di kaung kien tamai mien na ke du phi di thim ma jai. Oh. Oh, su taong jien te ya ho chi amu gu bai piu ni re du ma bu. Lokjui le ne wunye no api pi de akha ma tu yi mien na kaung kien tamai mien na ke du. Tu mien si ma to a po to ni re. ဖျားထင်ရှားခြင်းဆိုတာကဒီကနေ့အတွင်းထဲမှာတကယ်ပဲဝိညာဉ်တော်နေရာရပြီးတော့အလုံးလုံးနေရာယူခြင်းဖြစ်တယ်။ဒါနဲ့တတိပံကဟောတာပေါ့ပြောတာပေါ့နော်အဲ့ဒီခါယပ္ပရောဟိမင်းနဲ့အငယ်ခန်းကြီးခုနှစ်ထိုခါယပ္ပရောဟိမင်းကဣဇဂမန္တလောဣဇဂမန္တလောဆိုတာမမှန်တဲ့တတိခံရလေအာဒီရဲ့ဒီတတိပံကားတဲ့နော် ဤသူသည်တန်ရှင်သောအယထာနာတော်နှင့်ပြည့်ညက်တရားတော်ကိုလွန်ကျွေးအစဉ်မပြတ်ပြောအစဉ်မပြတ်ပြောဆိုလက်နေပါ၏ထိုနာဇွတ်မုသားယေရှုသည်ဤယထာနာတော်ကိုဖြည့်ဆွေးငါတို့အားမောရှေပေးအသောထုံနီဥပဒေကိုတာကိုပြောင်းလဲစေမူဤသူဆိုသည်ကိုအကျွန်ုပ်တို့သည်ကြားရပါပြီတသက်ခံကြိုက်ဟေးအဲ့ဒီလူတွေလာပြောတဲ့စကားမှန်လားတဲ့တတိပံနဲ့နော်အဲ့လိုမေးလိုက်တယ်ဒါနဲ့တတိပံကသူတို့ဘယ်သူလဲ သူတို့ဘယ်သူလဲသူတို့ဘယ်ကဆင်းသက်လာလဲအခုသူတုံးနေတဲ့ယေရှုခရစ်ဆိုတာဘယ်ကလာတယ်ဘယ်သူအမျိုးလဲဘယ်ຫນွယ်ကလဲဆိုတာသူအစဇနအစနေပြောပြီနော်တတိပံကညီကိုဘာလို့နားထောင်ကြပါလဲငါတို့အဘအပြန်ဟန်ဒီကဲအပြန်ကနေဆင်းသက်လာမယ်အမျိုးနဲ့သူရဲ့မျိုးစေ့ဖြစ်တဲ့ယေရှုအကြောင်းကိုသူအသေးစိတ်ပြောတော့မှာနော်ဆိုတော့အသေးစိတ်ဆိုတော့ကျွန်တော် ကိုကုံလုံးအသေးစိတ်ကိုသွားမှာမဟုတ်ဘူးတော့ဒီမှာဘာပြောမလဲဆိုရင်ငါတို့အဘအပြန်ဟန်သည်ခါရံမြို့၌မနေမီမေတော်ပေါ်ပါမိတိုင်း၌ရှိစဉ်အခါဘုံကြီးတော်မူသောဘုရားသခင်သည်ခင်ရှားတော်မူ၍တင်နေသောပြည်နှင့်တကွအမျိုးသားချင်းများထက်ကထွက်ပြီးလင် ငါပြလက်တန့်တော်ပြီတို့သွားလို့ဟုအာပြန်ဟံအာမိန်တော်မူ၏။နော်အဲ့တော့ဒီနေရာမှာအာပြန်ဟံမိတော်ပေါ်ပါမိတိုင်းမရှိတဲ့ခါမှာဘုရားကဘုံကြီးတဲ့ဘုရားသူ့ကိုထင်ရှားပြီးတော့မှမင်းရဲ့နေတဲ့ပြီအဲ့မိတော်ပေါ်ပါမိပြီနဲ့မင်းရဲ့အမျိုးသားချင်းတဲ့ကနေထွက်ငါပြလက်တန့်တော်ပြီခန္ဓာပြီကိုသွားလို့ ဖရာကသူ့ကိုလာပြီးတော့စကားပြောတယ်အဲ့တော့ဒီနေရာမှာစကလုံးတစ်ခုချင်းစီတိုင်းကိုကျွန်တော်နည်းနည်းလေးဆင်ခြင်ပေးခြင်းတယ်ခါရံမြို့နိုင်မနေဘူးခါရံဆိုတာကခန္ဓာမရောက်သေးဘူးခါရံဆိုတာကသူတို့မိတော်ပေါ်ပါမိကနေထွက်လာပြီးတော့မှခါရံမှာနေပြီးတယ်ခါရံမှာအာ သူ့အဖေတည်ပြီးမှဘုရားကသူ့ကိုထတ်ရွှေ့လိုက်တာဟုတ်မိတော်ပေါ်ပါမိကနေပြီးတော့ဘုရားကခေါ်ထုတ်တာခေါ်ထုတ်ပြီးတော့မှအာပြန်ကပြေးဝစွာနားမထောင်ဘူးခါရံမှာနေတယ်ခါရံမှာနေပြီးတော့မှသူ့အဖေတည်သွားမှဘုရားထတ်ခေါ်တာမဟုတ်အဲ့ကမှဘုရားရွှေ့လိုက်တာ remove လုပ်လိုက်တာအဲ့ဒီနေရာနော်အဲ့တော့မိတော်ပေါ်ပါမိ ဆိုတာက English လို့ကျွန်တော် Mesopotamia ပေါ့နော် Mesopotamia
era ga ba le so lo khalade bi khalade bi ai khalade bi so ra ga tu ga be ma shi da le so myet na myet ja no karan so re name a deibe ga tu ga ba le so mesopotamia aram i myet na myet no ai na kho myo ga ni Mesopotamia na kho myo ga ni tru ga ura ai ga ni thwat la bo phya kho le phya kho le a lo ai niya ga mesopotamia ga yautu ko kwe de niya nat ko kwe de niya pi yin tu ga euphrates ne tigris myet ja myet ne myet ja ma shi de niya de ta a lo euphrates ye myet de phat ma ga khan na euphrates ye myet ye di phat ma ga metopopa mi တဖက်မှာကတိုက်ဂရစ်ပေါ့နော်ဒီဟာယူဖရတီအဲ့မြင့်မြင့်ချမ်းမှာအဲ့ဒီမှာနေတဲ့လူမျိုးတွေဟာရုပ်တုကိုကိုွယ်တယ်နတ်ကိုကိုကိုွယ်တယ်နော်အဲ့ဒီနေရာကနေပြီးတော့ဘုရားကအမ်ဘုရားကထွက်လာဖို့ခေါ်တယ်ကြက်လက်တန်တော်ပြီနော်ကြက်လက်တန်တော်ပြီဆိုတော့ခန္ဓာပြီဒါဆိုရင်မေတော်ပေါ်ပါမိကနေပြီးတော့ထွက်တော့ထွက်လာပြီးမှသူကခန္ဓာမှာဆက်နေတယ်တေရသူ့အဖေတေရမှာတနည်းအားဖြင့်တော့တေရအတိတ်ပဲကနောက်နေတာနောက်နေစီတာပေါ့သူ့ရဲ့အတ္တတာကိုနောက်နေစီတေရကအာဗြဟံဒါကြောင့်နောက်နေစီတဲ့အရာတေသွားမှပဲဘုရားကဆက်အလုပ်လုပ်လို့ရတယ်အဲ့ဒီတဘောကိုပြောချင်းဖြစ်တယ်နော်ဒါသူ့အတိတ်ပဲကိုယူရင်ပေါ့လေအဲ့တော့သူကအာဗြဟံဆိုတာကသူကဟောလေမက်ဟောလေယူဖရတီမြစ်ကိုဖြတ်ကူးရမယ်သူကိုဟေဘဲလူရဲ့အစလို့လည်းခေါ်တယ်ဟေဘဲလူရဲ့ကိုစဖြစ်စီတော့အစအဲဆိုဟေဘဲဆိုတဲ့စကားလုံးကိုကသူက pass over cross over နော်ဘာကို pass တာလဲဘာကို cross တာလဲဆိုတော့မြစ်ကိုဖြတ်ကူးတော့သူဟေဘဲရဲ့အတိတ်ပဲနော်အကြံလို့အာဗြဟံကိုဟေဘဲလူမျိုးဤအစသူကနေလူမျိုးတစ်မျိုးစီးဆင်းလာတော့မှာ哦ဒါဆိုရင်သူကဘယ်ကနေလာလာလဲဆိုတော့ယူဖရတီမြစ်ရဲ့တစ်ဖက်ကမ်းမှာရှိတဲ့ရုပ်တုနဲ့နတ်ကိုကိုွယ်တဲ့နေရာကနေပြီးတော့ဖျားထာဝရဖျားကိုကိုကိုွယ်ရာအရက်ကိုကူးပြောင်းလာတော့သူနော်မြစ်ကိုဖြတ်ကူးလာတော့သူဒါကြောင့်မလို့သူကိုဟေဘဲလူလို့ခေါ်တယ်။ဒါကြောင့်မလို့ဖယားကလည်းသူ့ကိုသူထွက်မြောက်ရခြင်းသူ့လူတွေကိုခေါ်ထုတ်လာပြီးတဲ့အခါမှာဟေဘဲလူတို့ဤဖယားမြစ်ကိုဖြတ်ကူးသောသူတို့ဤဖယားအဲ့ဒါကိုပြောခြင်းဖြစ်တယ်။နော်အဲ့တော့ဟုတ်ပြီအာဗြဟံဆိုတာပထမဆုံးသောဟေဘဲလူဖြစ်တယ်။ကောင်းပြီအဲ့တော့ဟေဘဲလူတွေကိုဖယားပြောတဲ့စကားရှိတယ်တော့ဟေဘဲလူတွေကိုနောက်ပိုင်းမှာသူတို့ကယူเนาะဣတိလာလို့ခေါ်တယ်။အေးတော့ဟေဘဲဩဝါဒစာကိုစဖတ်လိုက်တဲ့အခါမှာသူကဟေဘဲဩဝါဒစာရေးတဲ့သူကဘယ်လိုစပြီးတော့သူကမိတ်ဆက်ပြီးတော့စကားပြောတယ်ဆိုဟိုးအရင်တုန်းကဆိုရင်တဲ့ရှေးလွန်နေပြီးတော့အခါပရောဖက်များအဖြစ်ဘိုးဘီတို့အားအထက်အထက်အနီးအနီးနော်ဘိုးရှင်တော့ငါတဲ့ဘိုးဘီတွေအများကြီးရှိခဲ့တဲ့အာဗြဟံဣဇက်ယာကုပ်မောရှေယောသတ်ဒါဝိဒ်နော်သူတို့တယောက်ချင်းစီတိုင်းမှာဖျားကအာဗြဟံကိုလည်းစကားပြောဣဇက်ယာကုပ်ယောသတ်နော်မောရှေဒါဝိဒ်အထက်ထက်အနီးအနီးนี่မျိုးမျိုးเนี่ยสกาပြောခဲ့တယ်တဲ့တယောက်လာရင်ပုံစံတစ်မျိုးတယောက်လာရင်အခြေအနေတစ်မျိုးเนี่ยဘုရားสกาပြောတယ်တဲ့အဲ့ဒီအထက်ထက်နီးနီးဗျာဒိတ်ပေးတော်မူသောဖြာတိဤနောက်ဆုံးသောကာလအခါတဲ့မိမိသားတော်အဖြစ်ငါတို့ကဗျာဒိတ်ပြီးတော်မူအေးဒီနောက်ဆုံးသောကာလတဲ့အခါကျရောက်လာတဲ့အခါကျတော့တဲ့ဘယ်သူနဲ့ပဲสกาပြောတော်မလဲဆိုရင်သားတော်မိမိသားတော်အဖြစ်ပဲสกาပြောတော်မူအစွင်ဟေဘဲဩဝါဒစာရဲ့ဟေဘဲဩဝါဒစာအကြောင်းပြောမှာမဟုတ်တော့ဟေဘဲလူကနေတစ်ဆင့်ဒီအကြောင်းလေးကိုနားလည်အောင်ပြောတော့ဟေဘဲဩဝါဒစာဘာ
ဘာကိုအဓိကပြောဆိုဟေဘရဲလူမျိုးတွေဂျူးလူမျိုးတွေသူတို့ကသူတို့ရဲ့ဩဝါဒသူတို့ရဲ့လူမျိုးသူတို့ရဲ့ထုံးစံသူတို့ရဲ့ပြည့်ညတ်တဲ့ကနေပြီးတော့ဓမ္မတိခိရောက်လာတော့မှသူတို့ကမရွှေ့ခြင်းအေးအဲ့ဒါကြောင့်မလို့မင်းတို့ရွှေ့တော့ဟေဘရဲလူဖြစ်ပါเนาะဖြတ်ကူးပါဆိုတော့ဒီဟေဘရဲလူတွေဂျူးတွေကဂျူးဩဝါဒဂျူဒိုင်ဇင်ကိုပဲယုံနေတယ်เนาะဂျူဒိုင်ဇင်ကိုပဲယုံပြီးတော့သူတို့ကဘယ်တော့မှမပြောင်းလဲဘူးဒါကြောင့်မလို့ဒီဟေဘရဲဩဝါဒစာကဂျူဒိုင်ဇင်ကနေဂျူးဝါဒကနေဂျေဇုတော်ဖျားပြုတဲ့ဂျေဇုတော်ကိုပြောင်းဖို့ဗတိညင်အဟောင်းကနေဗတိညင်အစ်စ်ကိုကူပြောင်းဖို့ဟေဘရဲလူဖြစ်ဖို့ဟေဘရဲလူတွေကိုပြောနေတာเนาะမြစ်ကိုကူဖို့ရုပ်တုကိုးကွယ်တဲ့နေရာကနေသာရဖျောက်ကိုးကွယ်တဲ့နေရာလုံနေကြဂျူးတွေလုံနေကြထုံးစံကနေလုံနေကြဓမ္မဟောင်းထုံးစံကနေဓမ္မသစ်ဝိညာဉ်ပဂတိဘက်ကိုပြောင်းဖို့เนาะပြီးရင်ဂျူးတိုင်းစင်ကနေအသင်းတော်ကိုပြောင်းဖို့ပြီးတော့မြေကြီးအရာကနေကောင်းကင်အရာကိုပြောင်းဖို့တဲတော်ဝင်းတဲကနေပြီးတော့ဟိုးအတွင်းဆုံးထဲမှာဖျားနေတဲ့နေရာတိပြောင်းဖို့ပြီးတော့သူကစိတ်ထဲကနေဝိညာဉ်ထဲကိုပြောင်းဖို့ပြီးရင်သူကဒီရဲ့6မှာတမာတရားအခြေခံကနေပြီးတော့ရင့်ကျက်သောတမာတရားအစင့်တိတက်လန်းဖို့ဟေဘရဲလူဖြစ်ဖို့နော်အကြောင်းမလို့အခုဟေဘရဲဩဝါဒစာကဟေဘရဲလူတွေကိုဥတည်ပြီးတော့ရေးပေမဲ့ဂျူးတွေကိုဥတည်ပြီးတော့ရေးပေမဲ့ကဲအဲ့ဒီဂျူးအဲ့ဒီဟေဘရဲဆိုတဲ့အပြန်ကဖျားကိုဗာနဲ့ဆက်တယ်ယုံကြည်ခြင်းအပြည့်ဆက်တယ်ခဲ့ဒါဆိုရင်ဒီကနေ့ကျွန်တော်တို့ကလည်းဖရားကိုဗာနဲ့အချိတ်ဆက်ရတော့ယုံကြည်ခြင်းအပြည့်ချိတ်ဆက်ရပါတော့နော်ဒါဆိုရင်အာဗြဟံဆိုတဲ့ဟေဘရဲလူရဲ့အစဟာယုံကြည်ခြင်းကြောင့်ခါလဒဲကနေခန္ဓာကိုကူးလာတာနော်မက်ဆိုယူဖရီတီမြစ်တစ်ဖက်ကနေရုပ်တုကိုးကွယ်တဲ့နေရာကနေသာဝရဖျောက်ကိုးကွယ်တဲ့နေရာဘာဖြစ်လဲယုံကြည်ခြင်းအပြည့်ဒါဆိုရင်ဒီကနေ့ယေရှုခရစ်တော်ကိုယုံကြည်သောကျွန်တော်တို့ဒီလည်းပဲဖခင်ကိုယုံကြည်ခြင်းနဲ့ဆက်သွယ်သူအရောက်တိုင်းနဲ့မြစ်ကူသောသူဖြစ်ရမြစ်ကူသောသူဆိုတာကဇာတိကနေဝိညာဉ်အဟောင်းကနေအသက်လောကထဲကနေဖခင်ထဲခရစ်တော်ထဲနော်လုံနေကြထုံးစံတဲ့ကနေဝိညာဉ်အထဲဗတိညင်အဟောင်းကနေဗတိညင်အသက်ထဲမြေကြီးအရာကနေကောင်းကင်အရာထဲတဲတော်ဝင်တဲ့ကနေအသက်ရှင်ဆုံးဌာနထဲစိတ်ထဲကနေဝိညာဉ်ထဲတမာတရားအခြေခံမှာပဲရက်နေမဟုတ်ဘူးနဲ့ရင့်ကျက်တဲ့တမာတရားအစင့်တိဖြတ်ကူးဖို့ဒါဟေရဲလို့နော်အကြောင်းမလို့အခုအတိဖန်ပြောလိုက်တယ်ငါတို့အဘအပြန်ဟန်ဒီခါရံမြို့၌မနေမီမေတော်ပေါ်ပါမီခါလဒဲမှာနေခဲ့တာဥရမှာနေခဲ့တာရုပ်တုနဲ့နတ်ကိုကိုးကွယ်တဲ့နေရာမှာနေခဲ့တာမြစ်နှစင်းကြားမှာနေခဲ့တာအဲ့တော့သူကတဲ့ဘုရားထင်ရှားပြီးတော့ခေါ်ထုတ်လာတယ်ပြလက်တန့်တော့ပြီဆိုတော့ဘုရားကိုကိုးကွယ်တော့နေတာအဲ့တော့ဘုရားစကားကိုကြားပြီးတော့ယုံကြည်ခြင်းအဖြစ်မြစ်ကိုကူတော်သူဒါဆိုဒီကနေ့ကျွန်တော်တို့ကယေရှုခရစ်တော်အဖြစ်ဘုရားကိုယုံတဲ့အခါမှာကျွန်တော်တို့ဟာဘုရားဘက်အထဲကိုဝိညာဉ်အထဲကိုနော်အသက်ရှင်ဆုံးဌာနအထဲကိုရင့်ကျက်သောတမန်တော်အထဲကိုအသင်းတော်တဲကိုကောင်းကင်အရာတဲကိုဗတိညင်အသက်တဲကိုကျေးဇူးတော်တဲကိုကျွန်တော်တို့ကကူးပြောင်းတော်သူဖြစ်ဖို့လိုတယ်အဲ့ဒါကိုနားလည်ရနော်ပြလက်တန်တော်ထွက်ဘယ်ကနေထွက်လဲတင်နေတော်ပြီမေသောမေသောပောပါမိယုတ်တုနဲ့နဲ့နော်ဂျူဝါဒမြကြီးရတဲတော်ဝင်းစိတ်လုံနေကြထုံးစံဗတိညင်ဟောင်းအဲ့ဒီကနေထွက်ပြီးတော့ပြက်လက်တန်တော့ပြီဖရာအထဲဗတိညင်အစ်စ်တဲ့ဝိညာဉ်တဲ့အသင်းတော်တဲ့ကောင်းကင်တဲ့အတန်ရှင်ဆုံးဌာနအထဲရင့်ကျက်သောတမန်တရားအထဲအေးအဲ့ဒီဘက်ကိုကူးဖို့ဖရာကအာဗြံကိုပြောတော့ဒီနေ့ကျွန်တော်ကိုပြောနေတာဖြစ်တယ်ထိုကအာဗြံဟန်သည်ခါလဒဲပြည်မှထွက်၍ခါရန်မြို့၌နေ၏အဲသူကဖျားခေါ်တဲ့ခန္ဓာကိုချက်ချင်းမသွားပဲနဲ့
ခန္ဓာမှာနေသေးတယ်နော်ခန္ဓာအဲ့တော့အဲ့ဒီခန္ဓာမှာသူ့အဘအတည်သွားမှာတော့နောက်နေစီတော်သူနော်တော့သူ့အဘကသူ့ရဲ့အတ္တတာရှေ့ဆက်ပြီးတော့ဖျားနဲ့မသွားဖို့အဖေဆိုတော့လေသွေးသားဇာတိယနော်အဖေနဲ့အတူနေခြင်းနဲ့နော်အဖေနဲ့နော်အတူတူငွေတော်နေထိုင်ခြင်းနဲ့ဒါပေမဲ့အဲ့ဒီအရာကဖျားနဲ့ပေါင်းတင်ဖို့အတွက်နောက်နေစီအဖေကိုစွန့်ဖို့အဖေကိုညှင်းပယ်ဖို့ဒီလိုပြောတာမဟုတ်ဘူးနော်တကယ်လို့အဖေရဲ့အုပ်ချုပ်မှုထက်ဖရားရဲ့အုပ်ချုပ်မှုကိုဝန်ခံရင်သူဒီသူကိုယ်တိုင်ကအဖေကိုသူဆွဲခေါ်သွားဖို့ရှိတယ်။ဒါပေမဲ့ခန္ဓာမှာဖရားရဲ့အုပ်ချုပ်မှုကိုအပြည့်အဝဝန်ခံတဲ့အဖေရဲ့အုပ်ချုပ်မှုကိုအပြည့်အဝဝန်ခံလိုက်တဲ့အခါကျတော့ဖရားကိုဝန်ခံဖို့နောက်နေသွားစီတယ်။ဒါကြောင့်မလို့ဖရားကိုဝန်ခံဖို့နောက်နေစီတဲ့အရာဆိုရင်တော့ဖရားကဖယ်ပလိုက်မှာပဲ။ဖယ်ပလိုက်မှာပဲ။နော်ဖရားချန်ထားမှာပေါ့နော်။ဟိုဖယ်ပလိုက်မယ်ဆိုတော့တပ်ပလိုက်မယ်ဟိုတီစီပလိုက်မယ်ဆိုတော့ကိုကျွန်တော်တို့စင်ကျင်ဖို့ပြောတာမဟုတ်ဘူးလေသူကိုချန်ထားတော့မှာချန်ထားတော့မှာချန်ထားဆိုတော့အတိတ်ကမျိုးပြန်စဉ်းစားပေါ့ရတယ်ပေါ့နော်အမျိုးမျိုးချန်ထားမှာပေါ့နော်အဲ့ဒီခါကျမှဘုရားကလေဒါတော့ဒီမှာ30စက္ကန့်ဘုရား remove လုပ်လိုက်တာအာဗြဟံကဟိုနာခံခြင်းနဲ့ထွက်လာတာမဟုတ်ဘူး remove လုပ်လိုက်တာရွှေ့ပလိုက်တာဘုရားနော်အဲ့ဒီခါမှရွှေ့လို့ရတာလေနော်အဲ့ဒါเนาะအဲ့ဒါအဓိကအကြောင်းကအဘတေလွန်နေကဲဟုတ်ပြီအဲ့ဒီတော့အာဗြဟံကိုအမွေပြလက်တန်သောပြည်ကိုသွားခိုင်းတယ်နော်ပြလက်တန်သောပြည်ကိုသွားဤပြည်၌ဆက်ဖတ်တဲ့ခါမှာဤပြည်၌ခြေနေရာကိုမြအမွေပေးတော်မူတော့လေဟောကြည့်နော်အာဗြဟံကဖျားခေါ်တဲ့နေရာကိုသာယုံကြည်ခြင်းနဲ့ဝန်ခံပြီးလိုက်ခဲ့ပြီမဲ့ဖရာကဒီသူချင်းနင်းစီရအဖို့တော်အမွေမပေးဘူးမပေးတော့လေပြီးတော့မမှုတော့လေသူမစရိသူဤသားမျိုးတို့အားဤပြည်ကိုအပိုင်ပေးတော်မူမည်ဟုသားတယောက်မျှမရှိမီတတိထားတော်မူသားတော်မရသေးဘူးတော်တော်ကြာကြာသားတော်မှမရှိသေးဘူးဖျားပေးတဲ့ဂတိတော်ကိုသူယုံတယ်နော်သူယုံတယ်ဒါတော့ဘာမှတော့ကိုကအကောင့်တည်းမရှိသေးဘူးဖျားပြောတဲ့စကားကသားစဉ်မြည်ဆက်ကောင်းကြီးရှိမယ်အပိုင်ဖြစ်မယ်ဒီစကားပေါ်မှာမျက်မှောက်ပြရတာအိမ်မက်စိတ်ကူးရင်ဆန်တယ်လို့တော့ဖြစ်တတ်တယ်ပေါ့နော်ဟိုဟုတ်တယ်ခင်ရှုလို့အော်လိုက်တာဘာတွေလျှောက်ပြောနေတာလဲလို့ပြောစရာအကြောင်းရှိမှာပေါ့ဒါပေမဲ့အတွင်းထဲမှာခံစားရတယ်လေနော်ကျွန်တော်လည်းအတွင်းထဲမှာခံစားလို့ထွက်လာတာနှုံးမွင့်ရေးလည်းတင်းခံနေတာမရဘူးနော်ဟိုနည်းနည်းနားခါတယ်ချစ်ချင်းကြွရင်နားခါတယ်မစားခြင်းစားလည်းမစားနိုင်ဘယ်တော့မှလည်းခေါ်ပြမှာမဟုတ်ဘူးဒါကငါတို့ကိုလာပြီးတော့ရိုက်သွင်းနေတာအာဒါမျိုးကငါတို့အဖြစ်မခံနိုင်ဘူးအေးအဲ့လိုမျိုးပေါ့နော်ဒါပေမဲ့ကျွန်တော်ကိုယ်တိုင်အတွင်းထဲမှာလေခံစားရတယ်အဲ့ဒါကိုတကယ်ပဲသဘောတူပြီးတော့ဝန်ခံလိုက်တဲ့ကတကယ်မှ peace ပဲနော်တကယ်သူ့ရဲ့ဖြစ်ခြင်းဟာကိုယ့်အထဲမှာငြိမ်သက်မှုကိုဖြစ်စေတဲ့အခါကျတော့အရသာရှိတယ်နော်ကဲမပြောတော့လေနော်ဆိုတော့ဘုရားကအာဗြဟံကိုဒီပီကိုရှင်နေရဖို့တော့အမှန်ပဲဒါပေမဲ့ตาမြေးတွေကိုတော့အမှုပေးပါဒါကြောင့်ယုံကြည်ခြင်းနဲ့ဝန်ခံလိုက်ဖို့ပဲမဖြစ်သေးဘူးလားအေးလေးမဖြစ်တော့ဝန်ခံခိုင်းတာ哦ဖြစ်ပြီးမှတော့ဘာဝန်ခံစရာလိုတော့လဲနော်ညီတော့အပိုင်မပေးဘူးဒါပေမဲ့နေရတဲ့ညီပေါ်မှာတော့အပြန်ကောင်းကြည့်ဖြစ်ဒါဆိုရင်ညီကဒီနေ့ကျွန်တော်တနေ့ချန်ထားမှာပဲလေနော်ဘလောက်ပဲကျဲတဲ့ဘယ်နဲ့ဤကပဲနော်ဟိုတန်လျင်မတဤကမိမျိုးမ5ဤကဥတာအုံမ6ဤကမမားပါဘူးကောင်းပါတယ်နော်ဒါပေမဲ့အဲ့ဓာတွေကသာဝရအရာယူသွားဖို့ဆိုဖို့တော့ကောင်းတာပေါ့နော်အဲ့ဒီမြေပေါ်မှာသာဝရနဲ့ပတ်သက်တဲ့အရာစိုက်ပျိုးဖို့တော့လိုတာပေါ့
အဲ့ဒါစိုက်မပြိုးပဲနဲ့ငါဟိုမှာဘယ်မြို့နယ်မှာဘယ်နယ်မှာဘာလောက်ရှိတာပါဒါဘာလောက်မှာလဲနော်ဆိုတော့ဒီနေ့ကျွန်တော်တို့ဝိညာဉ်အရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကမြင်တက်လာတဲ့အခါကျတော့ကျွန်တော်တို့ရှိသမျှမြည်ဒီကိုကျွန်တော်တို့ကနော်သာရအရာအတွက်အသုံးပြုဖို့ကျွန်တော်တို့မြုံနံဖို့နော်အဲ့ဒီအတွက်စိုက်ပြိုးဖို့ကျွန်တော်အရေးကြီးတယ်အမျက်ထုတ်ဖို့အရေးကြီးတယ်ဆိုတာကျွန်တော်တို့လေသိပြီးတော့ဝန်ခံဖို့လိုတယ်ကြောင့်အပြန်ငါဖရာကသူ့ကိုအမွေနင်းစရာခြေနင်းရာကိုမြတ်အမွေမပေးရင်လည်းပဲသူကိုယ်တိုင်နဲ့အဲ့ဒါကြီးကိုဖရာကအကြီးအကျယ်กว่าဖရာကငါပိုင်တဲ့မြေကိုစွန့်ပြီးတော့ကိုတော့ခေါ်တဲ့နောက်လိုက်ပြီးတော့ငါဒီမှာမြေလည်းမပိုင်အိမ်လည်းမရှိတဲနဲ့နေရတယ်ဖရာသခင်ဘယ်လိုလဲ तू မပြောဘူး तू ဘာလုပ်လဲအပြန်ကိုယ်တိုင်ငါဖရာသခင်တီထောင်ပြုစုမဲ့အမြဲတည်မဲ့မြို့ကိုပဲမျောလင့်တယ်အေးအဲ့ဒါပဲလွတ်ချင်းအပြည့်ရှိတယ်နော်နှုတ်မွင့်လေအရင်တော့ကအရင်တော့ကအဖိုးသိန်းကဟိုးပချင်းပြည်နယ်ကနေခေါ်ချလာနော်ဆရာတွေခေါ်ချလာလာခဲ့ရန်ကုန်ဆင်းလာခဲ့တော့ဘာလုပ်မလဲအမှပဲနေဆင်းလာတယ်ဒီမှာလေအဲသူပစ်ထားလိုက်တာပစ်ထားတယ်ဆိုတော့လာလေလာပြီးတော့လှုပ်ဆရာရှိတာလှုပ်လေအာကြီးလေခါးတီးသွားတဲ့သူတွေရှိတယ်အများကြီးနော်ကျွန်တော်ကတော့ဘုသိန်းခေါ်လို့မဟုတ်ဘုရားခေါ်လို့လာတယ်။ဒါကြောင့်မလို့တခါတလေတော့လည်းစိတ်နာပေမဲ့ကိစ္စမရှိဘူး။အဲ့ဒါကျွန်တော်တို့ချီးနှောင်ကြမှာဖြစ်ခဲ့ဘောနော်။ဆိုတော့နော်အဲ့တော့အာဗြံဟံကချီးနှင်းရမြတ်ဘုရားကအမွေမပေးပေမဲ့အာဗြံဟံကိုဘုရားပြောတယ်။နော်အာဗြံကိုတော့လူမျိုးကြီးဖြစ်စေမယ်။နော်တင့်နာမကိုကြီးမြတ်စေမယ်တင့်နာမကိုကြီးမြတ်စေမယ်ဆိုတာကကောင်းကြီးခံရတော့သူဖြစ်မယ်ဆိုတာနဲ့အတူတူပဲပြီးရင်တင့်ကိုကောင်းကြီးပေးတဲ့သူကိုငါကောင်းကြီးပေးမယ်တင့်ကိုချိန်ဆတဲ့သူကိုငါချိန်ဆမယ်ပြီးရင်တင့်အားဖြင့်လူမျိုးအပေါင်းကောင်းကြီးခံရဟုတ်ပြီအဲ့တော့တတိဖန်ကအာပြန်အကြောင်းပဲဟိုပြောပြီးတော့တောက်လျှောက်မျိုးစင်ဆက်ပြောမှလည်းဒါပေမဲ့ကျွန်တော်မျိုးစင်ဆက်မပြောတော့အခုအာပြန်ကအာဗြံအသက်တာကြီးအားဖြင့်ကျွန်တော်ကဟုတ်လား application ဆွဲမယ်လေကျွန်တော်ရဲ့လက်တွေ့အသက်တာအတွက်နော်ဒါဆိုရင်ခုနဘုရားခေါ်တယ်ဘာမှရစရာမရှိဘူးမပေးဘူးဘေးလည်းမပေးခဲ့ဘူးကျွန်တော်ကတတိဘာဖြစ်သိရတယ်ဒါပေမဲ့သူ့ရဲ့အထဲမှာဘုရားကိုစိတ်ဆိုးခြင်းစိတ်တို့ခြင်းစိတ်ကောက်ခြင်းဆန့်ကျင်ခြင်းမရှိဘဲနဲ့သူကိုယ်တိုင်ဘလို့ဝန်ခံခဲ့လေသာရဘုရားတည်ထောင်ပြုစုမဲ့အမျက်တည်တဲ့မြို့ကိုသူမျောလင့်ခဲ့တယ်ဒါကြောင့်မလို့သူ့အဖို့ဖဲဖြစ်တဲ့ဣဇက်ရာကိုရနလို့တဲမှသူနေတယ်ဆိုတော့တဲမှာနေခဲ့တဲ့သူကတစ်ချိန်ကဆင်းရဲလို့မဟုတ်ဘူးတစ်ချိန်ကဘာမှမရှိလို့เนาะတဲနဲ့ပျော်နေတဲ့မှုမို့တစ်ချိန်ကချမ်းသာတဲ့အဆွေမျိုးရှိတဲ့အပိုင်းအပေါင်းသင်းရှိတဲ့မြေဤကတွေရှိတယ်ဒီလိုရှိခဲ့ပြီမဲ့ဖယားကိုစကားကိုကြားခဲ့တဲ့အခါမှာသူ့ဘဝမှာအဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဖယားဘာမှဟိုတိတိကျကျเนาะအဖြေမပေးပြီမဲ့အဲ့ဒီအပေါ်မှာစိတ်ကွက်ခြင်းအဲ့ဒီအပေါ်မှာနှောက်နှေးခြင်းအဲ့ဒီအပေါ်မှာဖယားကိုဟိုဒေါသထွက်ခြင်းအမျက်တွေတခုမှမရှိဘူးဆိုတာကိုကြည်ကြားဖြင့်ဒီကနေ့သူမြစ်ကိုဖြတ်ကူးတယ်ဆိုတာကဖရာဇကားကိုယုံကြည်ခြင်းတစ်ခုတည်းပေါ်မှာသူဖြတ်ကူးတာဘာကူမှမျောလင်းနေဖြတ်ကူးတာမဟုတ်ဘူးဆိုတော့သူ့ရဲ့အတ္တတာထဲမှာလွတ်ချင်းရှိရတယ်တစ်ခါတည်းမှာကျွန်တော်တို့ကဟိုဟာမရှိတော့ဒီဟာမရှိတော့ဖရာကွာငါတို့တလောက်အမှုတော်ထဲမှာသွားလာတာငါတို့ဘာလေးတစ်ခုတော့မှအကောင့်ထဲလေးမပေးပါလားဆိုတာကျွန်တော်တို့ဖြစ်တတ်တယ်နော်အဲ့လိုဖြစ်တတ်တယ်ဆိုတော့တကယ်တော့ဖြတ်တန်းပြီးတော့သွားနေရတဲ့အချိန်မှာကိုကဖျားကိုရတယ်ကို့အဖြစ်ဖျားကိုသူများကရသွားတယ်ဆိုတော့ဒါကအစ်စ်ပဲဒါကအစ်စ်အမှန်ရပဲကဲနံပါတ်1လူမျိုးကြီးဖြစ်စေ great nations ဒါဆို great nations ကဘာပြောတာလဲလူမျိုးကြီးနော်လူမျိုးကြီးဖြစ်စေမယ်နော်လူမျိုးကြီးနော်ဗမာလိုကြတော့ဟောပေါ့ဟိုကချင်လူမျိုးကြီးကရင်လူမျိုးကြီးအဲ့လိုကျွန်တော်အတိတ်ပဲပေါက်တယ်ဒါပေမဲ့သူက great nations လို့ပြောရင်နိုင်ငံတော်ကိုပြောခြင်းဖြစ်တယ်ဖျားကိုဝန်ခံတဲ့လူစုကိုပြောခြင်းဖြစ်တယ်ဖျားကိုဝန်ခံပြီးတော့မှဖျားရဲ့အုပ်ဆိုးခြင်းအာဏာဇက်အောက်မှာဖျားရဲ့အာဏာကိုဝန်ခံပြီးတော့မှသဘောတူပေါင်းဖော်တဲ့လူစုကိုတနည်းအားဖြင့်တော့ကျမ်းစကားပြောနိုင်ငံတော်ပေါ့ဖရာရဲ့အခွင့်အာဏာအောက်မှာအတူတူနေတော့နိုင်ငံတော်နဲ့နိုင်ငံတော်သားတွေကိုပြောခြင်းဖြစ်တယ်เนา
ဘုရားသခင်နိုင်ငံတော်အဲ့တော့အဲ့ဒီဘုရားသခင်နိုင်ငံတော်လူမျိုးကြီးဟာဓမ္မဟောင်းကျမ်းမှာတော့ဘုရားကလူမျိုးကြီးအနေနဲ့ဣတိလလူမျိုးအဖြစ်ဘုရားရဲ့နိုင်ငံတော်ကိုပုံဖော်ခဲ့တယ်။ဒီနေ့အဖြစ်ဘုရားအုပ်ဆိုးခြင်းအာဏာဇက်အောက်ကိုရောက်တော့အရင်ဆုံးကတော့အီဂျီရဲ့အုပ်ဆိုးအာဏာအုပ်ဆိုးတဲ့အာဏာဇက်အောက်မှာအဲ့ဒီမှာဆင်းရဲတဲ့ပင်ပန်းနဲ့ခက်ခဲတဲ့စားစရာမရှိဘူးအကန့်အသတ်ပဲဖြစ်တယ်ညှိတွားရတယ်အိုးနော်ကျွန်လိုပဲဟိုမတူမတန်ဆက်ဆံခံရတယ်နှိပ်စက်ခံရတယ်အဲ့ဒီထက်ကဘုရားခေါ်ထုတ်တယ်အဲ့ဒီအုပ်ဆိုးခြင်းအောက်မှာစာတန်းရဲ့အုပ်ဆိုးခြင်းအောက်မှာအလုံးရဲ့ကျွံအောက်မှာငွေရဲ့ကျွံအောက်မှာတိုင်းပြည်ရဲ့ကျွံအောက်မှာမနေဘဲနဲ့ဘုရားရဲ့အထက်ကိုလာဆိုတော့ဣတိလလူမျိုးတွေကဝိညာဉ်အရာကိုမမြင်တော့တော်တော်လေးကိုပြုတ်ပြန်တာအတူတူပါပဲကျွန်တော်လည်းပဲဝိညာဉ်အရာကိုကျွန်တော်မမြင်တဲ့အခါမှာတော့ကျွန်တော်ရဲ့အတ္တတာထဲမှာဟိုဟာမပြည့်စုံရလားဒီဟာမပြည့်စုံရလားရင်မရှိဘူးเนาะဟိုအမေသားလည်းမရှိဘူးအဝတ်စရာလည်းမရှိဘူး brand လည်းမရှိဘူးအာကျွန်တော်တို့အမျိုးမျိုးပေါ့နော်ဆိုတော့တော်တော်ပြုတ်ပြင်ရတာပေါ့နော်ဆိုတော့ဒါပေမဲ့ဖခင်ကအဲ့ဒီအထဲမှာပဲဖခင်ကိုဝန်ခံမဲ့လူစုတွေကိုခေါ်ထုတ်ပြီးတော့ဖခင်ရဲ့အုပ်ဆိုးခြင်းအခွင့်အာဏာဆက်ကိုဒီလူမျိုးတစုနော်ဆိုတော့လူဘလောက်ပဲနေပါစေဖခင်အခွင့်အာဏာကိုတနည်းအားဖြင့်လူဘလောက်ငယ်ပါစေလူကနန်းကောင်ဖြစ်နေပါစေဖရားရဲ့အုပ်ဆိုးခြင်းအခွင့်အာဏာဆက်ကိုဝန်ခံမဲ့သူကိုဖရားကပုံဖော်တာပဲအဲ့ဒီထက်နဲ့အခွင့်အာဏာအလုပ်လုပ်တာပဲဒါကြောင့်မလို့အာဗြဟံမင်းကငါလူမျိုးကြီးဖြစ်စေမယ်ဆိုတာကအာဗြဟံကနေဆင်းသက်လာမယ်တနည်းအားဖြင့်အာဗြဟံကဖရားကိုယုံတယ်အဲ့တော့ဖရားကိုယုံတဲ့သူဆင်းသက်လာမယ်သူတွေအစုဖြစ်လာမယ်အဲ့ဒီအစုထဲမှာဖရားကိုယုံတော့ဖရားကအလုပ်လုပ်တယ်အေးအဲ့ဒါလူမျိုးကြီးအဲ့ဒါမဟုတ်မှဣတိလလူမျိုးအဖြစ်သူကဝန်ခံမဲ့လူစုအဖြစ်ကပုံပေါ်ခဲ့တယ်။ဓမ္မသစ်မှာတော့အတင်းတော့เนาะဓမ္မသစ်မှာတော့ခန္ဓာကိုခရစ်တော်ရဲ့ခန္ဓာကိုဖြစ်တဲ့အင်္ဂါဝင်များဦးကောင်းလူတော်ခရစ်တော်ကိုသဘောတူဝန်ခံမဲ့အစုအဲ့ဒီမှာဘုရားရဲ့အခွင့်အာဏာဘုရားအုပ်ဆိုခြင်းဘုရားရဲ့ဖြစ်ခြင်းတွေကတနည်းအားဖြင့်တနည်းကျရင်ဘုရားကအဲ့ဒီလူစုကိုပဲသူ့ရဲ့နိုင်ငံတော်ပဲခေါ်သွင်းလာမှာเนาะဒါဆိုရင်လူမျိုးကြီးဖြစ်စေမယ်ဓမ္မဟောင်းမှာပုံဆောင်ချက်ဣတိလဓမ္မသစ်မှာအတင်းတော်ဆိုရကိုခန္ဓာ။အော်အနာဂတ်မှာနှစ်တထောင်မှာနိုင်ငံတော်တဲ့သူတို့ပဲခေါ်သွင်းသွားမှာ။ဖခင်အုပ်စိုးတဲ့နိုင်ငံတော်သူတို့ခေါ်သွင်းသွားမှာ။ပြီးရင်အဲ့ဒီအုပ်စုကိုပဲကောင်းကင်သစ်မြေကြီးသစ်ယေရုရှလင်မြို့သစ်အဖြစ်ခေါ်သွင်းသွားမှာ။အေးအဲ့ဒါကိုအဲ့ဒါလူမျိုးကြီးဆိုတာအဲ့ဒါကိုပြောတာ။သစ်အားဖြင့်လူမျိုးကြီးဖြစ်စေမယ်တဲ့ငုံငါလူမျိုးကြီးဖြစ်စေမယ်အချင်းလူမျိုးကြီးကရင်လူမျိုးကြီးဒီတဲမှာလာတဲ့မြန်မာနိုင်ငံရှင်တို့ကရင်နိုင်ငံရှင်တို့လေနော်ဆိုတော့ဒါကတော့ဝိညာဉ်အရာကိုမမြင်တဲ့အခါကျတော့ဟိုကရင်လူမျိုးတဲကနေဖျားကိုဝန်ခံမယ်ဆိုတဲ့အတွေးတွေဖြစ်လာတာပေါ့နော်ဆိုတော့ကရင်လူမျိုးတဲကဖျားဝန်ခံပြီးတော့ကရင်ကိုပဲမြင်နေရင်တော့လေဒါကတော့ဝိညာဉ်အရာမဟုတ်သေးဘူးပေါ့ကျွန်တော်တို့ဝိညာဉ်သိမ့်ဆန်နေပြီလို့ကျွန်တော်ဆိုလိုတာတော့မဟုတ်ဘူးလေခေါ်သွားတဲ့အထက်တွေကိုကျွန်တော်ကဝန်ခံဖို့အဲ့ဒီလူမျိုးကြီးစာပေါ့ပြောရလဲဖျားကိုယုံတဲ့အာဗြဟံရဲ့အမျိုးဖျားကိုယုံတော့သူ့ရဲ့အစုအဲ့ဒီအစုကိုဖျားကဓမ္မဟောင်းမှာဣတိလလူမျိုးဓမ္မသစ်မှာခန္ဓာဝင်အတင်းတော်အနာဂတ်မှာနှစ်ထောင်နိုင်ငံတော်အဲ့ဒီလူစုတွေပဲဆက်ခေါ်သွင်းမှာပြီးရင်ထာဝရအနာဂတ်မှာကျတော့ကောင်းကင်တဲ့မြေကြီးတဲ့နဲ့သူယေရုရှလင်မြို့တဲ့အဲအဲ့ဒါကိုအဲ့ဒါလူမျိုးကြီးကိုပြောတာဖြစ်တယ်။ပြီးရင်တင့်နာမကိုငါကြီးမြတ်စေမယ်ဆိုတာကဟိုမင်းနာမည်ကိုတတိုင်းပြည်လုံးသိသွားရမယ်။တကဘာလုံးသိသွားမယ်ဆိုတာကလည်းအတိတ်ပဲတမျိုးယူလို့တော့ရတယ်။ဒါပေမဲ့အဓိကဆိုလိုချင်တာကတင့်ဤနာမကိုငါကြီးမြတ်စေမယ်။တင်ဒီကောင်းကြီးတဲ့နာမကိုကြီးမြတ်စေမယ်။တင်ဒီကောင်းကြီးခံရတော့သူဖြစ်နေပြီ။အတိတ်ပဲအတူတူပဲအဲ့ဒါကိုဆိုလိုချင်တယ်။နာမည်ကြီးစေမယ်ဆိုတာတနည်းအားဖြင့်ဘုရားရဲ့ကောင်းမြတ်ခြင်းကိုသိရင်အသက်တာထဲမှာလူတွေကအာဗြဟံဘုရားအာဗြဟံဘုရားလို့ပြောစရာအကြောင်းဖြစ်လာတယ်။ကောင်းကြီးဖြစ်တယ်နော်။အာဗြဟံကဘုရားကိုသိယုံပါလား။အာဗြဟံဘုရားကိုအံ့နံပါလား။အာဗြဟံကဘုရားတောင်းတဲ့တပည့်တော်သားတူတီတော်သားအရှင်ဆုံးသားကိုတောင်းတော့မနှမျောပဲပေးပါလား။အာဗြဟံကအေးနော်။နာမည်ကြီးရဆိုတာသူ့ရဲ့နာမည်ကြောင့်ကောင်းကြီးဖြစ်သွားတာသူကောင်းကြီးဖြစ်သွား
tu le kaung ji phit de tu mya le kaung ji phit de no a bian nam me no lu myo a paung no mye de bian lou ma crypto night tho kaung ji ha pye song da no crypto ye yue nout chin a phin a bian go pe me kaung ji ha no crypto ye yue nout chin a phin crypto night lu myo a paung kaung ji phit me a bi Eri Abian Pia, Izepia, Yako Pia, Eri Musigan in Sicilian crypto, Eri crypto, Jar Abian Kangigo Yar. Oh, tu yen namegali. Do I know got Mosia, Jan Pella, and a Kangigi? No? Oh, no, look at no more. Ah, the Gorawa, no, Yami, the Gorawa, no? Oh, Jono, Jono, Namirom Jolly, Jono Sari, like Nicolo, Palo Le. No, see load la, open blow. Hare, same load, winning in the middle of the ha, bari, mavare. I don't know, so raw. Negative biosia, pinning. Ah, mulewa, ha, toababi, ha, no chala yami. A element namijira, gramo, no, who are yet namijimu, jimu, so that, to go. Tu namu no more than a crypto, tu namu no more than a cabbage, tu namu no more than a juno chin, tu namu no more like than a piaya chinia chin, tu namu no more like than a piago appeal on country, piago jemma yogi chin, a shitting a yago so you are miniana piano like that. Eh, I don't know. Eddie County, huh? Eddie Elonu Namego cheese, eh? That's when taking a general, Name Chiche, eh? You a general, but do one, huh? Then to go, then go, county kind of the thing, county be dot to go, not county be me. Then go, county be dot to go, not county be me. Hello, Gino. Payagali Payaya Lumurigo Abian Apis sent the ladder and you go, Pia, county be. But do I change saging now, Mamma Yam? Palangali, you are an arcayan. I eat the lalu, watching the bigwa, Mirunga, the little lapid. Watching them look to Arabe. Have you made Palanga counties a garret pioche bar? No, counties a garret pioche bar, eh? Abian a mugu. No, Payagali, Abian Namego, Tabido, Angi Pissy. A jumlo, me. Ting, no, then the county kind of thing, Tingo, county pay dot to go, not county pay me. No, to up the county pit body. Get county pay the county to bless, so that they beg up. To go, count up your chin. A pound like an answer, gab of your chin. No, to jamolo payago, chimanjin. Payaha, to lure jow. Chiman Kanyai. Eri Chimane Duga, Eri Kanji Awa Shida. Tingo Kanji Pida Dugo, Ma Kanji Pim. Tingo Chainze, eh? Male, oh, the grown yang and a chain zelam, Elo Mabuna. Tingo Chainze, Chainze, and Tangro Kamba. Eh? Payaga or Belushuda, Zagabdo Payamaho. Tingo Chainze Dua. To pure as a god, to Kayam. To God, thing will account your any account at two from my yard. No, to God, thing will no pure, eh? Payaga, the Napian Pioven, Mimpozanga, a pet chevron, Elomobuno. Paya pure as a gaga, to God, and no pure, eh? No, the gaga. No, Payago, Jonet, the woman, my yard, when a pure to Bama, my yard, eh? And also looking at it. No, Abras Raw, the Jansa Tamain Jango Palade Cajero. Neboka Niza. Main letter gunny. Jerusalem Mugu, pure pecera. Eri Changani, pure pecera. A cool chain tea. Jerusalem Mugu, Jurigo, Changere Nang, Lumio, Ujinzi dine. Changing can carry. A Jerusalem Mugu County Pivabe. We are pure. No? Rock, chance at my young Bianchina. The job. Nebuchadnezzar is a mini letter gunny, Sabio, a coach in the Yerushlemio go, Pupia Kere, a chinity,
Jew တွေကိုယေရုရှလင်မြို့ကိုချိန်ဆဲတာတွေအဲ့ဒီလူမျိုးလူတူချင်းစီကိုချိန်ဆဲတာအားလုံးဟာချိန်ဆဲခံအချိန်ချင်းပြန်ခံရတယ်ပေါ့နော်ကောင်းချီးပေးတဲ့သူကကောင်းချီးရတယ်ဆိုတော့ဣသရေလကိုကောင်းချီးပေးတဲ့နိုင်ငံဘယ်နိုင်ငံလဲကျွန်တော်သိရတယ်နော်နာမည်နဲ့ထွက်ပြောကြရမလို့နော်ဆိုတော့တင့်အားဖြင့်လူမျိုးအပေါင်းနော်လူမျိုးအပေါင်းတဲ့အာဖြစ်လူမျိုးအပေါင်းအာဗြဟံမင်းအာဖြစ်လူမျိုးပေါင်းဒါဆိုရင်အာဗြဟံဆိုတာကအာဒံမျိုးဆက်ကိုပြောင်းပြန်လှန်ပြီးတော့သူအာဒံမျိုးဆက်ကကျင့်ချင်းမျိုးဆက်အပြစ်မျိုးဆက်အာဗြဟံဆိုတာကကျင့်ချင်းကနေမင်္ဂလာကိုပြောင်းစေတော့ဖျားရွေးနှုတ်တော့မျိုးဆက်အေးအဲ့ဒီမျိုးဆက်အဲ့ဒီကနေဖြစ်တာလူမျိုးအပေါင်းကောင်းကြီးဖြစ်မယ်ဒါကိုပြောတာနော်လူမျိုးအပေါင်းလို့ပြောရင်ဟိုးအာပြန်အာပြေဟိုးယုံကြည်သူမယုံကြည်သူကဟိုးဘာလို့လို့ကကောင်းကြည့်ရမယ်အဲ့ဒါဆိုလိုတာမဟုတ်လူမျိုးအပေါင်းဆိုတော့အာပြန်ဟန်အာပြေဖျားရွေးနှုတ်တဲ့လူမျိုးဖြစ်လာတဲ့လူမျိုးအပေါင်းဟာဘာဖြစ်လဲဆိုတော့အာပြန်ဟန်အာဒဏ်ရှိသောချိန်ချင်းတွေပျောက်ပြီးတော့အာပြန်ဟန်အာပြေဆင်းလာမဲ့မျိုးစစ်ခရစ်တော်အာပြေကောင်းကြည့်ရတယ်အဲ့ဒါပြောတာ။ဟောလူမျိုးပေါင်းဆိုအဲ့လူမျိုးပြောတာဖြစ်တယ်အဲ့ဒါကိုကန်တက်လိုက်တာမဟုတ်ဘူးเนาะတခါတည်းကျွန်တော်တို့ကအတိတ်ပဲဆိုကြည့်ဒီငါ तू อ่ะမယုံနဲ့ငါဟိုပတ်စံလာတောင်းတော့ပြည့်ရတယ်ကောင်းကြီးဖြစ်တာလေဟဲ့အဲ့ဒါကဟိုဟိုရုပ်ဝတ္ထုလေရုပ်ဝတ္ထုကတော့เนาะကျွန်တော်မပိတ်နဲ့သူများပေးมาဒါပေမဲ့ကောင်းကြီးအစ်စ်ဆိုတာကအဲ့ဒီရုပ်ဝတ္ထုမဟုတ်ပဲねတကယ်ခရစ်တော်ကိုကျွန်တော်တို့အဖြစ်ခရစ်တော်ကိုယှသွားခြင်းအပြန်အမျိုးနယ်မျိုးစေ့ဖြစ်တဲ့ခရစ်တော်ကိုယှသွားခြင်းအဲ့ဒါကောင်းကြီးစစ်အဲ့ဒါအဲ့ဒီလူမျိုးပေါ့ကိုဆိုလိုခြင်းဖြစ်တယ်နော်အဲ့တော့ကောင်းကြီးခံစားမယ်ခံစားမယ်ကောင်းကြီးလို့ပြောရင်ခံစင်းခြင်းအရာကောရွေးနှုတ်ခြင်းအရာကောင်းကြီးတော့ပါတယ်လူမျိုးပေါင်းကောင်းကြီးရမယ်အဲ့ဒီကောင်းကြီးထဲမှာအာကွာဒီဥစ္စာပစ္စည်းမလိုပါဘူးဒါကောင်းကြီးမဟုတ်ဘူးတခါတလေကျွန်တော်တို့ဟိုဝိညာဉ်ဘက်မှာနေတဲ့လူပြောတတ်တယ်မဟုတ်ဘူးအဲ့ဒီကောင်းကြီးဟာခံစင်းခံနဲ့ဖန်ဆင်းခြင်းနဲ့ပေါ့ရွေးနှုတ်ခြင်းနဲ့ဆိုင်တဲ့ကောင်းကြီးအကုန်လုံးရမယ်။ပြီးရင်ဖခင်ကလူကိုပေးခြင်းနဲ့များအားလုံးရမယ်။နော်အဲ့ဒီကောင်းကြီးရမယ်ဆိုတာအဲ့ဒီလူမျိုးပေါင်းဆိုတာအာဗြံကနေထပ်စီစဉ်လာတဲ့ယုံကြည်ခြင်းနှုတ်နဲ့ဆက်ဖြစ်တဲ့ခရစ်တော်အဖြစ်စီစဉ်တဲ့လူမျိုးပေါင်းဖန်ဆင်းခြင်းကောဖန်ဆင်းခံကောရွေးနှုတ်ခြင်းနဲ့ဆိုင်တဲ့ကောင်းကြီးကောပြီးရင်ဖခင်ကလူကိုပေးခြင်းနဲ့အရာအားလုံးကောနောက်ပြီးတော့ဖခင်ကမိမိကိုယ်တိုင်နဲ့သူ၌ရှိသည်များကိုယခုဘဝနောက်ဘဝကောင်းကြည့်ပြီးရင်ဖခင်ဤဝိညာဉ်နော်အဲ့ဒါအားလုံးကိုအာဗြဟံမျိုးစေ့ဖြစ်တဲ့ခရစ်တော်အဖြစ်ကျွန်တော်တို့ကဒီကောင်းကြည့်ကိုရဖို့ရှိတယ်အဲ့ဒါကိုကျွန်တော်တို့နားလည်ရတာဖြစ်တယ်နော်ပြီးရင်နောက်ဆုံးတစ်ခုကပါလဲဆိုတော့နော်เออလူမျိုးပေါင်းကောင်းကြီးခံမယ်အဲ့ဒီကောင်းကြီးအကြောင်းကိုပဲဆက်ပြီးတော့ရှင်းပြမယ်နော်အဲ့ဒီကောင်းကြီးကသူကဟောလေကပ္ပဝချံ928လေးတစ်ချက်တော့ဖတ်မယ်နော်ကပ္ပဝချံ928ကဗာပြောလဲဆိုတော့ဘုရားသခင်သည်ရာဖက်ကိုကျေစီတော်မူပြီးရှေမာဤတဲတို့တွင်နေပါစီရာဖက်နဲ့ရှေမာကရှေမာကကောင်းကြီးမင်္ဂလာရတယ်။ဟာမာကအဖေနော်အေးအရှက်ကိုပေါ်လိုက်တဲ့အတွက်ကြင်ကျင်းခံရတယ်။အဲ့တော့နော်ရာဖက်ကိုကျေစီတော်မူသည့်ဖြစ်ရှေမာဤတဲတို့တွင်ဒါဆိုရင်ရှေမာဟာအာရာဖက်ဟာဘယ်လိုမျိုးကောင်းကြီးကိုသူရမလဲဆိုတော့ရှေမာရဲ့တဲထဲမှာနေခွင့်ရမယ်တဲ့ငါမနော်တဲဆိုတာပါလေလူနေဖို့အနာရဖို့မွေးလျော်ဖို့ငြိမ့်သက်ခြင်းရှိဖို့ရာဖက်ကရှေမာတဲထဲမှာနေရမယ်တပြီနော်ဒါဆိုရင်ရာဖက်နဲ့သူဤမျိုးနွယ်ဇက်တွေဟာဖျားကိုသူတို့ရဲ့ငြိမ်သက်ခြင်းသူတို့ရဲ့မွေးလျော်ခြင်းသူတို့ရဲ့ကယ်တင်ခြင်းအဖြစ်ခံစားရဖို့ဆိုရင်
itui la ri yon ne abyan phi abyan yon ne phaya go tharou yon jin shi ya no ya phe ha shin ma ye te the ma ni ya de so le adeibe ga tu ha kaung ji mingla go khan ya daw tu phit de ya phe ko shin ma ko aei tha ma ma shin ma ga ya phe te the ma nyin wo chin shi me anaya me mwe lo chin shi me tu ne tu myo se ha ဒီ ngain tet chin mwe lo chin shi me so le adeibe ga tharou ha thara phya ko mimmi ye ke tin shin thara phya ko mimmi ye a shin takin ni ne yue che yong ji won khan ji a phi ai te the ma ni ya le so ra ko so lo chin phit de so ro ai te ha nau song bu du phit la le so ro yishu phit la da abraham lan chang ji dai no shima ya phe shi ma ro ga ni a bian phaya ko yue che me a bian sa si sin la a bian a phi yesu myo si yesu sin la yesu si sin la ro tu ga te do a ni ne phit la phaya ko la la pi lo kho saung twa le a ri te ga naw so a song chai jerusalem myo the phit twa me no da so yin lu myo paung kaung ji ya me so le အတိတ်ဘယ်ကအခုကြည့်နော်ဖျားကိုယုံတော်သူအောင်ရှေမဟာယာဖက်တဲထက်မှာနေတယ်ဆိုတာကယာဖက်ကsorry ယာဖက်ဟာရှေမတဲထက်မှာနေတယ်ဆိုတာယာရှေမရဲ့တဲထက်မှာညီဝတ်ချင်းရှိလားဒါဆိုရင်ကျွန်တော်တို့ဟာယေရှုဆိုတဲ့တဲထက်မှာဝင်ရောက်နေထိုင်ပြီးတော့အနာရခြင်းဆိုတာကယေရှုအဖြစ်ဖျားကိုယုံကြည်ကိုးကွယ်ဝန်ခံခြင်းတော့ကြောင့်အဲ့ဒီတဲထဲမှာအနာရခြင်းဖြစ်တယ်။အဲ့ဒါဟာကောင်းကြီးမင်္ဂလာဖြစ်တယ်။အဲ့ဒီတဲထဲမှာနေရခြင်းကဘယ်တိတော့မလဲ။ယေရုရှလင်မြို့ကျစ်တော့မယ်။ Okay ။ဒီညမှာဘာလို့ပဲပြောချင်တယ်။ဆိုလိုချင်တာကတော့ဒီကနေ့အပြန်အကြောင်းအဖြစ်ကျွန်တော်ပြန်ဆင်ခြင်တယ်။ကျွန်တော်တစ်ခါမှတော့ဒီလိုမဆင်ခြင်ဘူး။ဒါပေမဲ့တမန်တော်ဝတ္ထုခဏကိုဖတ်တဲ့အခါမှာတော့เนาะဟိုနာမည်အပတ်အတွက်ကျွန်တော်ကြိုဖတ်တာတော့မဟုတ်ဘူးကျွန်တော်ဖတ်တဲ့အခါမှာစကလုံးတစ်ခုချင်းစီတော့ကျွန်တော်ဆင်ခြင်ပြီးတော့ပြန်ပြီးတော့ထုတ်ကြည့်လိုက်တဲ့အခါမှာဒီဘောနော်ဒီ application တွေကိုကျွန်တော်ရပြီးတော့ပြန်စီစဉ်ဝင်လာတာဖြစ်တယ်ဆိုတော့ကျေးဇူးတင်ပါတယ်အာမင်အာမင်